မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုတီဟာရဲ့ရေမောခြင်းနှင့်ဟာတညံဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားမှာပါရေတာကကျမ်းမာရေးအတွက်အထောက်အကူဖြစ်တယ်ဆိုတာကတော့တော်တော်များများသိပြီးကြမယ်ထင်ပါတယ်နှလုံးအဆုတ်ကြွက်သားစတဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေအလုတ်ပိုလှုပ်လာတယ်အုံနောက်ကနေလဲအန်ဖော်မင်းဟော်မုန်းကိုထုတ်ပြီးလို့ခံစားချက်တွေအဆင်ပြေလာတယ်စိတ်ဖြည်စည်းမှုကိုရောကြစေတယ်။သွေးလည်ပတ်မှုကိုလည်းကောင်းစေတယ်။ဒါကကာလတို့တက်ရောက်မှုတွေပါ။ရေရှည်မှာဆိုရင်လည်းကိုယ့်ရဲ့ကိုယ်ခံအားကိုမြင့်တက်စေပါတယ်။နာကျင်မှုတွေကိုတတ်တာစေတယ်။အဓိကအကြဆုံးကတော့ဘဝကိုအပြူသဘောဆောင်စွာဖြတ်သန်းနိုင်လာမယ်။အကောင်းမြင်တတ်လာမယ်။ဆက်ဆံရေးတွေအဆင်ပြေလာမယ်။အဲ့ဒီလိုပြည့်တဲ့အတွက်ဘဝနဲ့ပတ်သက်လို့လည်းကျေနပ်နှစ်သက်မှုတွေရလာပါလိမ့်မယ်ပျော်ပျော်နေတတ်သူတွေစိတ်ကိုတိတ်ပြီးမညစ်တတ်တဲ့သူတွေဒုက္ခရောက်နေချိန်တောင်မှဟာတာပြောနိုင်တဲ့သူတွေမြင်ဘူးတွေ့ဘူးကြမှာပါအဲ့ဒီခါမှာသူတို့ကြောင့်ကို့မှာအတော်လေးကိုစိတ်ချမ်းသာရအဆင်ပြေရတာကိုခံစားမိကြပါလိမ့်မယ်ဟာတာညာရှင်တဲ့လူတယောက်အဖွဲထဲမှာရှိနေရင်အမြဲတဝါဝါတဟားဟားနဲ့ဖြစ်နေတတ်ပါတယ်တဏီယာယာသွားလို့သူပါတယ်ဆိုရင်ကိုပျော်နေကြတော့တာအစီဝေးတွေတင်းနန်းတွေမှာဆိုရင်လေတယောက်နဲ့တယောက်ကြားကအေးဆက်မှုတွေကိုသူတို့ကဒီပျော်ဖြစ်နိုင်ကြတယ်အခက်ခဲပြဿနာတွေကြုံရရင်လေကိုကတောင်အားပေးနေစရာမလိုပဲသူတို့ဘာသာသူတို့အေးအေးဆေးဆေးကြော်ဖြတ်နိုင်ကြတယ်ဒီနေရာမှာရှင်းပြလို့တဲ့ပထမတစ်ချက်ကဟာတာမဟုတ်တာကိုရင်နေတာဟာဟာတညာရှင်တာမဟုတ်ဘူးဆိုတာပါပဲဟာတဆိုတာကအသက်ရွယ်ယဉ်ကျေးမှုဘာသာစကားအခြေအနေစတာတွေပေါ်မှာမူတည်ပြီးတော့မတူကြတာမှန်ပါတယ်သူ့အတွက်ရေစရာဖြစ်နေပြီနဲ့ကိုယ့်အတွက်ကြတော့ဖြစ်ချင်မှဖြစ်မှာကိုသို့တော့အိမ်တွင်အကြံဖက်မှုတို့တတ်ငယ်မရင်းတို့ကိုဟာတလုံနေတာမျိုးမတန်ဆွမ်း NGPD စတဲ့လူဖွဲ့စည်းတွေကိုထိခိုက်စေတာမျိုးကြတော့ရေစရာမဟုတ်တော့ပါဘူးဒါဖြင့်ကျွန်တော်တို့ငငယ်ကအငိမ့်တွေမှာအဲ့ဒီလိုပြလုံးတွေပါရင်ရေခဲကြတာဘာကြောင့်ပါလဲအလုံးစုံပြိနှိပ်ထားတဲ့စနစ်အောက်မှာလူတွေရဲ့အတွေးခေါ်နဲ့ယဉ်ကျေးမှုတွေနိုင်ကြကုန်လို့ဖြစ်ပါတယ်ဒီဘက်နောက်ပိုင်းအမြင်ပွင့်လာကြတဲ့ခါမှာအဲ့ဓာရီကိုရေစရာမဟုတ်မှန်းသိလာကြတယ်မယုံရင်အသက်20ဝန်းကျင်ဖြစ်တဲ့ဂျန်စီခစ်လူငယ်တွေကိုအငိမ့်ငွေတစ်ခွေဖွင့်ပြကြည့်ပါမတန်ဆွမ်းပုံလောက်ပြပြီးပြက်ထားတဲ့ပြက်လုံးမင်းသမီးကိုတာပြောမရပြောပြောနေတဲ့ပြက်လုံးမျိုးကိုရေတော့မှာမဟုတ်ပါဘူးနားထောင်ဖို့တောင်အတော်ခတ်သွားပါလိမ့်မယ်နောက်တစ်ချက်ကကိုယ့်အစိတ်အစဉ်မပြေတိုင်းကိုယ့်ဘဝကိုအားမရတိုင်းတွေးသမျှလူကိုခနဲလိုက်ရွေးလိုက်လုံနေတာဟာလေဟာတညာမဟုတ်ပါဘူးဒါကြတော့ကိုယ့်စိတ်ကိုအစာကျွေးနေတာလို့ပြောရပါမယ်သူကိုယ်သူအတုံးမကြဘူးလို့ခံစားနေရတယ်။ဘာအလုပ်မှလည်းမင်းမရရမရှိဘူး။ခံယူချက်ရဲ့လို့လည်းခိုင်ခိုင်မာမာမရှိဘူး။ဒီတော့ကောင်းတာလုပ်နေတဲ့သူနဲ့တွေ့ရင်တစ်ခုခုလေးတော့လောင်လိုက်ပြောင်းလိုက်ရမှဆိုတာမျိုးဖြစ်လာတတ်တယ်။လောင်ရင်လည်းကြက်ကြလက်ကြမဟုတ်ဘူး။ပေါ်ရလောက်လေးပဲတိပြီးတော့လောင်ပြစ်လိုက်တာမျိုးနာမည်ဖြစ်ပြစ်လိုက်တာမျိုးမဟုတ်တဲ့အကြောင်းတွေလာရှင်းပြတော့မှဒါရေစရာလေးဆိုတာမျိုးတုံ့ပြန်တတ်ကြတာပေါ့နောက်ဆုံးတစ်ချက်ကကိုမပြောနေလို့သူများတွေပြောအောင်ရေစရာပြောပေးနေတာမျိုးကလည်းကို့အတွက်ရေရှည်မှာမကောင်းပါဘူးကဘာကျော်ဟာတာတိဥ်ဆောင်ရော်ဗင်ဝီလျံကပြောပြီးပါတယ်ဝမ်းနဲ့ကြည်ခွဲနေတဲ့သူတွေဟာသူများကိုပြောအောင်လုပ်ပေးဖို့အကျိုးစားဆုံးပါပဲတဲ့ဘာလို့လဲဆိုတော့အဲ့ဒီခံစားချက်ဘလောက်တောင်စိုးစလဲဆိုတာကိုအတိဆုံးဖြစ်နေတော့သူများတွေကိုလည်းသူတို့လိုအခန်းစားရစေခြင်းလိုပါပဲတဲ့သူကိုယ်တိုင်လည်းမိုးရစေးနဲ့အရရဲ့ကြေးကျွံဖြစ်ခဲ့ဘူးတလို့မဆုံးခင်တစ်နှစ်လောက်မှာအုံနောက်နဲ့အာယုံကျော်ယောဂါကြောင့်စိတ်ကြတာစိတ်ဖြည်စည်းတာညာပဲအိတ်မပြောတာစတဲ့ပြဿနာတွေကြုံခဲ့ရပါတယ်နောက်ဆုံးမှာတော့သူ့ကိုယ်သူတက်တည်သွားခဲ့တာပေါ့ဒါကြောင့်ကိုကိုကိုလည်းဂယုစရင်ထိန်သိမ်းရင်နဲ့ဆန့်စော်ဟူမရှိနေတာမျိုးကပိုကောင်းပါတယ်ဟုတ်ပြီဒါဖြင့်ဟာတညာရှိလာအောင်ဘလို့လုပ်ရမလဲပြောင်းလဲလို့ရလားပြိုးထောင်လို့ရပါသလားဒီနေရာမှာလဲ
နေချနဲ့နူချဗီဇာလားပတ်ဝန်းကျင်လားဆိုတဲ့နှစ်ပိုင်းရှိတာပါပဲ။ပင်ကိုဗီဇာကိုကရေရေမောမောနေတတ်တဲ့သူရှိမယ်။ပတ်ဝန်းကျင်နဲ့လည်းဆိုင်မယ်။ခုနကရော်ဗင်ဝီလျံဆိုရင်ငငယ်ကသူ့အမိသူ့ကိုအာယုံဆိုင်အောင်လို့ရေစရာတွေပြောပြလုပ်ပြရင်းကပဲအဲ့ဒီလိုဟာတညာရှိလာခဲ့တယ်လို့အင်တာဗျူးတစ်ခုမှာဖြေဘူးပါတယ်။တချို့ဆိုရင်ရေကိုမရေတတ်တာလေကြုံဘူးကြမလားတော့မသိပါဘူး။ငကိုမျက်နှာသားကိုကတင်းတင်းမာမာကက်ကက်ထန်ထန်ဘာကိုမှလည်းမကြည်နဲ့တာများတယ်။သူ့ဘဝသူလည်းအာမရဘူးရေစရာတွေ့ရင်တောင်သူ့စိတ်ကိုလွတ်မပေးဘူးတင်းခံနေတာမျိုးပေါ့ဘဝအခြေအနေနဲ့လည်းဆိုင်ကောင်းဆိုင်ပါလိမ့်မယ်။ဘာပဲဖြစ်ဖြစ်လှုပ်လှုပ်ရနိုင်တာတချို့ကတော့နံပါတ်၁ကိုယ့်ကိုပျော်ရွှင်စေတဲ့အရာတွေကိုအာရုံစိုက်ပါ။နံပါတ်၂စိတ်ကိုလွတ်ပေးပါရဲစရာတွေ့ရင်ရဲလိုက်ပါ Facebook မှာဆိုရင်ဟာဟာပေးပြလိုက်ပေါ့နံပါတ်3တယောက်ယောက်ကရဲစရာပြောနေရင်ကိုလည်းဝင်ပြောပါနံပါတ်4ကို့မှာမရှိတာတွေကိုတွေးနေမဲ့အစားရှိတာတွေကိုတွေးပါကိုမလုံနိုင်တာတွေကိုတွေးနေမဲ့အစားလုံနိုင်တာတွေကိုပဲတွေးပါနံပါတ်5လူမှုကွန်ရက်အင်တာနက်ပေါ်ကရဲစရာ page တွေလူတွေကို follow များများလုပ်ထားပါဒါမှမဟုတ်လေဟာတရုပ်ရှင်တွေကြည့်ပါအတားစားအုပ်တွေဖတ်ပါ။ဟိုနေ့ကဂရီနီဘက်ရောက်နေတဲ့ဆရာဝန်တော့ရောက်နေပေါက်ကတ်တစ်ခုအတန်သွင်းဖြစ်ပါတယ်။ကျွန်တော်ညီမညီအရွယ်တွေပါပဲ။ရေချမောချဟာတတွေပြောကြနေစိတ်ထွက်ပေါက်လေရသွားပါတယ်။ကို့ထက်တောင်သူတို့ကပိုပျော်နေကြသလိုပဲပေါ့။ဂရီနီဆိုမှတော့တည်တဲ့အတိုင်းပဲလေနေစဉ်နေတိုင်းမြင်နေရတာတွေကအနိဋ္ဌာယုံတွေကြားနေရတာတွေကလည်းအုံအုံတိုင်းတိုင်းအသက်တွေကအစိတ်30ဝန်းကျင်ဘဝရဲ့အကောင်းဆုံးအရွယ်တွေကိုတိုင်းပြည်အနာဂတ်တွေရင်းနှီးတိုက်ပွဲဝင်နေကြတာပြောရင်းနဲ့မှပါလာတယ်ဆေးရုံကိုအဝေးကနေလက်နဲ့ကြီးနဲ့ပြစ်လို့ပြေးလွှာရတဲ့အကြောင်းတွေမနဲ့တနာကြီးဘုံခုခြင်းနဲ့ပြေးဝင်ရတာတွေဒေသွားပြည်တို့ဖန်ခံလိုက်ရပြည်တို့နှိမ့်ဆက်ခံရတယ်ဆိုတာတွေကမကြာခဏအိမ်မက်ဆိုမှတ်တဲ့အကြောင်းတွေအဲ့ဒီမှာတင်ကျွန်တော်အရင်ကတည်းပို့ပြီးတော့လေးစားသွားတယ်အားလဲနာတယ်စိတ်မကောင်းလဲဖြစ်သွားတယ်အတူလဲယူမိပါတယ်သူတို့တင်နေတဲ့ post တွေကြည့်လိုက်ရင်လောင်နေတာကခရှားရှားပါအမြဲတကြွနေတယ်အားပါနေတယ်တစ်ဖက်ကလည်းပေါ်ပါနေတယ်အကောင်းမြင်စိတ်အပြည့်ရှိနေတယ်ဟာတညာတွေလည်းရှင်နေကြတယ်ဟုတ်ဆိုတဲ့မျောလင့်ချက်ရဲ့ sense of purpose ဆိုတဲ့ရှင်သန်နေထိုင်ရတဲ့ဘဝအတိတ်ပဲတစ်ခုရှိနေတာရေဒီဆက်ဆော့ဟူမာရေဒီသုံးချက်ဟာသူတို့ကိုအခုလိုအလုပ်တွေအများကြီးလုပ်နိုင်ပြီးခရီးကြမ်းတစ်ခုကိုရေရှည်ဖြတ်တန်းစေနိုင်တဲ့အချက်တွေပဲရဲ့လို့သဘောပေါက်မိလိုက်ပါတယ်တကယ်တော့အခက်ခဲတွေကြုံလဲရင်မောနိုင်တယ်ဆိုတာပေါ့ပေါ့တန်တန်ရော့ရော့ရဲ့ရဲ့ဖြတ်တန်းဖို့မဟုတ်ပါဘူးဖြစ်တယ်လို့နေဖို့လည်းမဟုတ်ပါဘူး It's not the end of the world ဒါဟာကဘာပြတ်သွားတာမဟုတ်ပါဘူးကွာ AC ပေါ့ဖြည့်ရှင်းလို့ရနေသည်ွေဒါဟာပြဿနာမဟုတ်ပါဘူးဒီလိုစိတ်နေသဘောထားမျိုးထားနိုင်ဖို့ဖြစ်ပါတယ်ဒုက္ခတွေကိုအပြုသဘောဆောင်တဲ့ရှုထောင့်ကနေကြည့်တတ်ခြင်းပေါ့မဟာတမဂန္ဒီကလည်းရေးခဲ့ဘူးပါတယ် If I had no sense of humor I would long ago have committed suicide ကျုံမှာဟာတဉာဏ်သာမရှိဘူးဆိုရင်ကိုကိုကိုတက်တည်သွားတာကြာလာပြီတဲ့ဒါကြောင့်အခုလိုခက်ခဲကြက်တဲလာတဲ့ကာလာကြီးမှာဘဝကိုရေရေမောမောနဲ့ရှင်သန်နေထိုင်ဖို့ဟာလေတိတ်အရေးကြီးပါတယ်လေးနဲ့တင်းတဲ့နေရာမှာလေးနဲ့ပြီးပေါ်ပါတင်းတဲ့နေရာမှာပေါ်ပါအောင်ချိန်ဆနေထိုင်တတ်ခြင်းဒီလေဘဝမှာရှိထားတဲ့စွမ်းရည်တစ်ခုပဲလို့ဆိုချင်ပါတယ်โอเคဒါကတော့ဆရာဖြိုတီဟာရဲ့ရှင်မောခြင်းနဲ့ဟာတညံဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါမိတ်ဆွေရဲ့ခံစားသိမြင်တော်မှုကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်။နောက်နေ့များမှာလေကောင်းမွန်တဲ့စာစကားစုတွေရှာဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်းပါးလေးကိုကြည့်နေတတ်တဲ့ဆိုရင် LINE နဲ့ Share လုပ်ပေးနိုင်ပါတယ်။အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။